တချင်းတွေနဲ့အတူအမြဲတမ်းရှင်သန်နေတဲ့အစိုးရကြီးဥငတ်တို့မဟုတ်ထူးဟိန်သိန်းဘဝအကြောင်းထူးဟိန်သိန်းလို့ပြောလိုက်ရင်ဂီတာလောကမှာအနုပညာအစစ်မှန်တွေကိုပရိသတ်တွေကိုထိတွေ့ခန်းစားခွင့်ပေးခဲ့ပြီး1980ခုနှစ်လယ်များမှာမြမဂီတာလောက၌ပေါ့ဂီတာကိုအသွင်တစ်မျိုးနဲ့ယူဆောင်ပြီးတဲ့ကြောကြားတဲ့အဆိုတော်တည်ရေးဆရာတယောက်ဖြစ်တဲ့ဆိုရင်မှမပါဘူးအတန်ချိုချိုနဲ့တချင်းကောင်းများစွာကိုကိုပိုင်ဟန်နဲ့ရေးဆက်ခန်းစားသီးဆုံးနိုင်သူဖြစ်ပရိသတ်တို့အင်းထဲမှာစွဲမြဲသိရှိကြပါလိမ့်မယ်အဆိုတော်ထူးအိမ်တင်ကိုအဖဦးထွန်းမြင့်နဲ့အမိဒေါ်မြရင်တို့က1963ခုနှစ်ဇူလိုင်လ1ရက်နေ့မှာပသိမ်မြို့၌မွေးဖွားခဲ့ပါတယ်အဖေဘမအမေမွန်းဖြစ်ပြီးမွေးကျင်းပေါင်တော်မှာ6ယောက်ရှိတဲ့အနက်အကိုအကြီးဆုံးဖြစ်ပါတယ်။သူ့ရဲ့တဲ့ရဲ့အမိရင်းမှာကြော်မြင့်လွင်ဖြစ်ပါတယ်။ကိုရှက်ဘဲဥ၊ငှက်ကြီးစသဖြင့်ချစ်စနိုးခေါ်ကြပါတယ်။ကိုရှက်ဆိုတဲ့နာမည်ကအရက်ချိုင်လွန်တဲ့အတွက်နာမည်ပြောင်ရခဲ့တာဖြစ်ပါတယ်။ငယ်စဉ်ကအာမက20ပသိမ်မှာမူလာရန်ပညာကိုသင်ကျောင်းခဲ့ပြီးအာထက3ပသိမ်မှာအထက်တန်းအောင်မြင်ခဲ့ပါတယ်။1989-80ခုနှစ်မှာအေရီတိုင်းရှိပသိမ်ဒေသကောလိပ်ကိုတက်ရောက်ခဲ့တယ်။ငငယ်ကလေးကပျော်ပွဲရှင်ပွဲကိုဝါသနာပါပြီးဝါသနာပိုးပါလာခဲ့တယ်လို့ဆိုပါတယ်။ငငယ်လေးတွေကတူရီယာရီစမ်းမှုတ်ကြည့်တီးကြည့်ပြီးကျောင်းပွဲတွေမှာလည်းပါဝင်ခဲ့ပါတယ်။အဆိုတော်ဒီမွန်ဦးမင်းစုမွန်တို့ဟာလည်းထူးဝိန်သိရဲ့ညီတွေဖြစ်ပါတယ်။မောင်နှမတွေပေါ်အကိုကြီးအဖအရာဆိုသလိုမျိုးဖခင်နဲ့မိခင်မအားလက်တဲ့အချိန်မျိုးမှာညီငယ်ညီမငယ်တွေကိုထိန်းကျောင်းနေပြင်ကျောင်းစာကိုလည်းတင်ပြပေးခဲ့တယ်လို့ညီဖြစ်သူအစိုးရဒီမွန်ကဆိုပါရဲ့ရိုးပွဲတွေကိုအဖေမသိအောင်ခိုးဆုံခဲ့ပြီးတငယ်ချင်းတွေနဲ့ဝိုင်းဖွဲ့ကတည်ဆိုးခဲ့ပါတယ်1981ခုနှစ်မှာမိသားစုနဲ့ဒူမော်လမြိုင်ကိုပြောင်းရွှေ့ခဲ့ပြီး1984ခုနှစ်မှာမော်လမြိုင်တက္ကသိုလ်ကရုက္ခဗေဒအထူးပြုနဲ့သိပ္ပံဘွဲ့ရရှိခဲ့တယ်လို့ဆိုပါရဲ့သူ့ရဲ့တရင်ဇနီးမှာမတ်သွဲသွဲထွေးဖြစ်ပြီးသူ့ရဲ့တူရီသောသမီးအမိမှာမိကွန်ထော့ဖြစ်ပါတယ်ဂီတာ၊ပီယာနို၊ဂျက်စ်၊ဒရမ်စတဲ့တူရီယာမျိုးမျိုးကိုတိခတ်နိုင်ပြီးတော့တချင်းများကိုလည်းအတိတ်ပဲအပြည့်ခံစားမှုအပြည့်ရေးဖွဲ့နိုင်တာကြောင့်ပရိသတ်ကြားရေးပန်းစားပြီးအယ်ဗန်စလေးကိုထိထုတ်လုပ်နိုင်ခဲ့ပါတယ်။မော်လမြိုင်မြို့မှာဂီတာဆင်ရဦးအောင်စိုးထံကနေဂီတာသင်ဂီတာနဲ့ဂီတာပညာသင်ယူခဲ့ပါတယ်။1988ခုနှစ်မှာနာယီပေါ်မှမျက်ရည်စက်များစီးပြီးနဲ့ဂီတာလောကသို့စတင်ဝင်ရောက်ခဲ့ပါတယ်။Oasis Stereo မှာအတန်သွင်းခဲ့ပြီးကန္နမာတေးသံနှင်းကနေထုတ်လုပ်ဖြန့်ချိခဲ့ပါတယ်။သူ၏သင်ဟာကိုပိုင်တန်စင်တချင်းများစုကိုရေးသားတည်ကုန်းခဲ့ပြီးဂီတပညာရှင်တဦးဖြစ်ရန်ကြိုးပမ်းအားထုတ်ခဲ့ပါတယ်။သူ၏သင်ရဲ့အခြားတကူတော်တေးစီးရီးများမှာမော်စရာအိမ်မက်တက်ငိမ်အတ္တပုံဆောင်ခဲ့များအရင်အတိုင်းစကားလုံးရှိရဲ့ကောင်းခင်မြို့ပြလာရောင်တန်စင်ဝင်ရိုးစုံမီအမေသူမဟုတ်မြစ်တာတော်ဘွဲအစိမ်းရောင်ရက်ဆွဲများတနေ့စာအလွယ်များချက်ချင်းအားဖြင့်စလာလိုဖြစ်ပါတယ်။ချစ်သူလက်ဆောင်မင်းမရှိရဲ့နောက်ဂျက်ဆင်ထိတ်ကလာရိုက်ပြတယ်ရီစုံနေညာနှွေဦးခန့်ကိုပထမအသေးခွဲဇလံလွမ်းသူအိမ်မက်အချစ်ဆိုသည်မှာစရိတ်တီးတချင်းတွေဟာနမဲကြီးလူကြိုက်များပြီးယခုချိန်ထိတိုင်ပရိသတ်တွေရင်းထဲမှာအသေးဆွေးနေစေတချင်းများဖြစ်ပါတယ်တီးတီးဆိုဒီရောက်ဖြစ်ပြီးအရင်ခေတ်ကနမဲကြီးခဲ့တဲ့တချင်းဆိုပြိုင်ပွဲတစ်ခုဖြစ်တဲ့ Melody World တချင်းဆိုပြိုင်ပွဲကိုဦးဆောင်ခဲ့သူဆရာမြင့်မိုးအောင်ရဲ့ဆရာဖြစ်ပြီးဆရာမြင့်မိုးအောင်ဟာသူ့အိမ်တဲ့လိုမျိုးအနုပညာရှင်တယောက်ပေါ်ထွက်လာဖို့မလွယ်တော့ဘူးလို့ဆိုပါတယ်။သို့လွန်တွင်ကင်စာစတဲ့နမကြီးတေးတန်ရှင်များနဲ့အတူတူကြောကြားခဲ့ပြီးဂီတာမျိုးဆက်အဆက်ဆက်တိုင်းသူ့အိမ်တဲ့သချင်းများစိုးဟန်များကိုရှင်တူးနိုင်အောင်မရှိလောက်အောင်ကိုပိုင်ဟန်နဲ့တည်ဆူနိုင်သူဖြစ်ပါတယ်။အမေနဲ့သားကြားကမြစ်တာဝဲသချင်းတွေကိုတည်ဆူခဲ့ပြီးအမေစိုးတဲ့ခေါင်းစဉ်နဲ့တေးစီရီအယ်ဘမ်ကို1998ခုနှစ်မှာထွက်ရှိခဲ့ပါတယ်။အမေအိမ်အမေရဲ့ဒုက္ခအိုးလေးမိမိချစ်တဲ့သားစီစတဲ့တေးသချင်းတွေဟာနမဲကြီးရဲ့မိခင်မြတ်တာဘွဲ့တေးသချင်းများဖြစ်ပါတယ်။ပထမဆုံးတကူတော် one man show ဖျော်ဖြေမှုကိုအောင်ရင်တာယာမင်းကောင်ဟေမာနီဝင်းပိုးတာလီတိန်နန်တို့နဲ့အတူရန်ကုန်မြို့မြို့သားကားဆက်ရုံမှာကျင်းပခဲ့ပြီးတော့သူအိမ်တင်ရဲ့30နှစ်မြောက်မွေးနေ့ဖြစ်တဲ့1993ခုနှစ်ဇူလိုင်လ1ရက်နေ့မှာပြုလုပ်ခဲ့ပါတယ်။သူအိမ်တင်ဟာကြပြားများကိုလည်းရေးသားခဲ့ပါတယ်။ကလောင်မြီမှာလင်းထက်ရှက်မှုကြောစရဲကလောင်နမဲများနဲ့ကြပြားစရီရေးသားခဲ့ပါတယ်1992ခုနှစ်မှာထွက်ရှိခဲ့တဲ့ရာဇဝင်များရဲ့သူတို့သမီးတချင်းကြောင့်ပရိသတ်များမျက်ခုံးလှုပ်ခဲ့ရပါတယ်တချင်းဟာမြန်မာနိုင်ငံရဲ့အဓိကရေးစီးကြောင်ဖြစ်တဲ့အေရီမြစ်ကိုဖော်ကျူးထားပေမဲ့ဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုရည်စူးပြီးရေးသားထားတယ်လို့အများကထင်ကြပါတယ်ဒါကြောင့်သူရဲ့ဖျော်ဖြေတင်ဆက်ရေးပွဲများကိုစစ်အစိုးရကပိတ်ပင်ခဲ့တယ်လို့ဆိုပါတယ်1988အရေးခင်ပြီးမှ
မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးမှပြန်ကြားရေးတော်ဝင်ခံအဖြစ်အစိုးရမွန်းအောင်နဲ့တူခိတ္တမြတော်ဝင်ထမ်းဆောင်ခဲ့ပါတယ်။အရေးကြီးပြီဆိုတဲ့တိုက်ပွဲဝင်တဲ့ချင်းကိုထိုစဉ်ကရေးဆက်ခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီနောက်မျိုးပေါ်ကိုပြန်လာပြီးအမှုပညာလုပ်ငန်းတွေကိုဆက်လက်လုပ်ကိုင်ခဲ့ပါတယ်။သူဟိတ်တင်ဟာတိတ်တချင်းပေါင်းများစွာကိုဆက်ဆိုးခဲ့ပြီးနမဲကြီးအစိုးရအောင်ရင်ရဲ့ဆရာဖြစ်ပြီးနမဲကြီးအစိုးရတယောက်ဖြစ်သူဟေမာနေဝင်းဟာလည်းသူဟိတ်တင်ရဲ့တချင်းများကိုအမတ်တရားအနေနဲ့ပြန်လည်သိဆိုခဲ့ပါသေးတယ်။သူဟိတ်တင်ဟာစိတ်သက်ပြင်းထန်လွန်ပြီးပတ်စံစကားမပြောတတ်သူလို့သူဟိတ်တင်ရဲ့အမေဒေါ်မြရင်ကပြောပါတယ်။သူဟိတ်တင်ဟာနောက်ဆုံးတချင်းခွေအတွက်OAC တေးသံသွင်းမှာအတန်သွင်းမှုများပြုလုပ်ခဲ့က2004ခုနှစ်ဩဂလ14ရက်နေ့မနက် 7:00 မိနစ်40အချိန်မှာနှလုံးရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။ကွယ်လွန်စဉ်မှာအသက်42နှစ်ပဲရှိပါသေးတယ်။အဆိုတော်သူဟိတ်တင်ဆုံးပါသွားမှုအတွက်ဂီတာအနုပညာအတိုင်းဝိုင်းကရောပရိသတ်များကပါယူကျုံမရဖြစ်ခဲ့ပါတယ်။အဆိုတော်သူဟိတ်တင်ဆုံးပါသွားစဉ်မှာဝေးသွားတဲ့အခါတချင်းရဲ့နှုတ်တွေစာသားတွေကိုသူ့ရဲ့အုပ်ဂူမှာထိုးပေးထားဖို့တောင်းဆိုခဲ့မှုတယ်လို့ဆိုပါတယ်။သူဟိတ်တင်ဆုံးပါသွားစဉ်ကတမိဖြစ်သူမိကွန်ထောင်းဟာငငယ်လေးပဲရှိသေးပြီးသူဟိတ်တင်တီဆိုးသွားတဲ့ချစ်သမီးလေးအတွက်တခြင်းကိုနားထောင်နိုင်မျက်ရည်ကျဝမ်းနေရတယ်လို့ဆိုပါတယ်။ငယ်စဉ်ကအရက်ကြိုက်ခဲ့ပြီးလက်ရှိမှာလည်းနမဲကြီးနေစေထင်ဆွဲနေစေဖြစ်တဲ့ဝေးသွားတဲ့အခါအခါလုံးမူစတဲ့တိတ်တချင်းတွေကိုတက္ကသိုလ်ကျောင်းသားပထမနဲ့ဒုတိယနှစ်လောက်ကလေးကရေးနေခဲ့ရလို့သူဟိတ်တင်ရဲ့တငယ်ချင်းများဖြစ်သူကပြောပါတယ်။ထိုခေတ်ခါကပေါ်လစီတချင်းများကိုတီးဆိုခဲ့ပေမဲ့လေသူဟိတ်တင်ကတော့တပုံးမှမတီးဆိုခဲ့ပဲယုံကြည်ရဖို့သာရှောက်လှမ်းခဲ့တယ်လို့ဆိုပါတယ်။သူ့ကိုချစ်ခင်လေးစားတဲ့ပရိသတ်များကသူ့အတွက်အမှတ်တရဖြစ် website တစ်ခုထောင်ပေးထားကြတယ်။သူဟိတ်တင်စနစ်တာလွမ်းခြင်းအပြင်ဂီတပွဲတော်ကို2004ခုနှစ်ဩဂုတ်လ23ရက်နေ့မှာမြန်မာ Event Park မှာကျင်းပခဲ့ပြီးဇော်ဝင်းထွတ်၊ဂျီမောင်မောင်၊စီတူနဲ့အာဇာနည်စားတဲ့အနုပညာရှင်များကပါဝင်တီးဆိုခဲ့ပါတယ်။သူဟိတ်တင်ဟာအရင်ခေတ်ပရိသတ်တွေကြားထဲမှာရောအခုခေတ်ပရိသတ်တွေရဲ့ရင်းနှီးမှာပါသူချန်ရစ်ခဲ့တဲ့အမှုပညာတွေဆွဲထင်နေစေဖြစ်တဲ့တေးသံရှင်တစ်ယောက်ဖြစ်ပါတယ်။ပရိသတ်များကလည်းသူ့ရဲ့တချင်းများကိုတခြားသူကာဗာပြန်ဆူရာမျိုးမကြိုက်ကြပဲဝေးပန်းကြတဲ့အထိသူ့ရဲ့တေးတချင်းတွေကိုကြိုက်နေတတ်ကြပါတယ်။သူဟိတ်တင်ဟာလူသေးသွားပေမဲ့လည်းနမဲမသေးခဲ့တဲ့ကြော်ကြားတဲ့အမှုပညာရှင်စစ်စစ်ကြီးပဲဖြစ်ပါတော့တယ်ရှင်။ဟုတ်ကဲ့ပါဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရကျေးဇူးတင်ပါတယ်။အခုတင်ဆက်ပေးခဲ့တာလေးကိုကြိုက်နေတတ်တယ်ဆိုရင် share ခလုံးလေးနှိပ်ပြီးကူညီပေးလို့ရပါတယ်ရှင့်ကျမတို့ရဲ့သုတဆန်းမြ Facebook page လေးကိုကျေးဇူးပြုရေး follow ခလုံးနှိပ်ခဲ့ပေးကြပါအောင်နော်